ပရိသတ်များအားလုံးမင်္ဂလာပါရှင်အခုတင်ဆက်ပေးသောမဲ့သတင်းအကြောင်းအရာကတော့မင်္ဂလာနှစ်ဦးကိုအလိုမတူပဲအတ္တမပြုခြင်းခဲ့မှုကြောင့်ထောင်နှံ 73 နှစ်ချောင်းနှစ်ဆယ်ခုနှစ်ကလေးကစတင်ဖက်စီခံခဲ့ရပြီးအမခံမရပဲအချုပ်သေးကနေတရားရင်ဆိုင်ရကောင်းအပြစ်သက်အမိန့်ချမှတ်ခံရဖို့စောင့်မျှော်နေခဲ့ရတာလည်းဖြစ်ပါတယ်ခရစ်ဟာ 2018ခုနှစ်ကကမ္ဘာလေးနှစ်ဦးကိုအလိုမတူပဲအတ္တမပြုခြင်းခဲ့တဲ့အတွက်တရားရုံးကအမိန့်ချမှတ်လိုက်တာဖြစ်ပါတယ်ခရစ်ဟူဟာဆိုရင်အိဆိုအဖွဲ့ဝင်တရားဝယ်ဖြစ်ကမ္ဘာအနှံ့ပြားမှာရှိတဲ့မင်္ဂလီပရိသတ်တွေရဲ့အသေးတွေကိုကန်လုံးနိုင်ခဲ့သူတယောက်ဖြစ်ပေမယ့်အိဆိုကနေထွက်ခွာပြီးနောက်ပိုင်းမှာတရုတ်မှာပွဲထွက်ခဲ့ကပရိသတ်တွေရဲ့အားပေးမှုအများများကိုဆက်လက်ရရှိခဲ့တာလည်
go kaya male pipare. A cosella de sabi dometrin sang yagaro. Nungerai melo nine to send a yard go go lobia kere. Blapping a poe lisa yet zango, de sabi doma pipare. Blapping a poe house so ye. Amyamu de di mama yashi nebi. Throw ye de cabalong or lento nine. De di mu go ye hale. De pibine di ma de biala kebare. Lisa Soyeno, Kabato Sengan Medicine Pite Bukari Adre, Naita Longo, the sign swepe Kere Lule di Yabare. Bukari Topian Seya, Tona Yedre, Lisa Ha, the Pawane Ganyde, Zilla Sane Yango Yetebi, Do say Zai Bali the Wine, Do Gurai the sign swepe Kere Lu di Yabare. Lisa Lumugoye Bomale, a soba limited edition Naigo. သူကိုယ်တိုင်အချိန်ယူကဒီဇိုင်းဆွဲထားတာဖြစ်တယ်လို့တင်ထားတာပဲဖြစ်ပါတယ်။လီစာတင်ထားတဲ့ပုံမှာတော့စတီးကိုထဲမှာရွှေနှင်းစီပန်းနဲ့စိမ့်ပွင့်တွေရန်ထားတဲ့နိုင်ကိုဘူးထဲမှာကြွားဝါစွာမြင်တွေ့ခဲ့ရတာဖြစ်ပါတယ်။လီစာကိုယ်တိုင်ဒီဇိုင်းဆွဲထားတဲ့အဲ့ဒီနိုင်ဟာဆိုရင်တော့အနည်းဆုံးယူရို2022အရှိဆုံးတကူတော်ဆူလိုများစည်ရင်မှာဂျက်စတင်ဘီဘာကိုယ်တော်ပုဂ္ဂာတိကနဲ့အနိုင်ရရှိသွားခဲ့တယ်။BTS အဖွဲ့ဝင်ဂျုံကူရဲ့အကြောင်းကိုတင်ဆက်ပေးပါမယ်ရှင်။BTS အဖွဲ့ဝင်ဂျုံကူဟာဆိုရင်2022ခုနှစ်ရဲ့အောင်မြင်ကြကြမှုအရှိဆုံးတကူတော်ဆူလိုများစည်ရင်မှာနံပါတ်1နေရာကိုရရှိခဲ့တယ်လို့သိရပါတယ်။ ဒီဇင်ဘာလ30ရက်နေ့အထိကမ္ဘာတဝန်းကပရိသတ်တွေကအဆိုတော်တွေကိုဖုတ်ပေးရွေးချယ်ခဲ့တဲ့နေရာမှာဂျုံကူကအခုလိုရရှိခဲ့တာဖြစ်ပါတယ်။ဂျုံကူအနေနဲ့အခုနေရာကိုရရှိဖို့အတွက်နာမည်ကြီး pop အဆိုတော်တွေဖြစ်တဲ့ဂျက်စတင်ဘီဘာနဲ့ပြင်းပြင်းထန်ထန်ရှင်ပြိုင်ခဲ့ရပြီးနှစ်ရာခိုင်နှုန်းအသာနဲ့အနိုင်ရခဲ့တာဖြစ်ပါတယ်။ဂျုံကူနဲ့ဂျက်စတင်ဘီဘာတို့ရဲ့နောက်မှာတော့န
200 greatest singers in history Malay, Riche Kangayara Pipare. Begin in a town of Sanda Kunikaro, Jungu Adre Tuchare Nitane Pipi, Kabapala Malay, Pubi Guinya Kera Pipare. Play the Dreenine, Jungu Ga, Anagama Solo Elvan Kutapo Mjolini Tarale Pipare.